အားလုံးပဲမင်္ဂလာပါကျွန်တော်အခုထပ်ပြီးပြောပြမယ့်အကြောင်းအရာကပေါ့နော်ကျွန်တော်တို့ reuse content ပေါ့နော် YouTube ရဲ့ reuse content ဆိုတာပါလဲဆိုတာလေးကိုကျွန်တော်အရင်ပြောပြပေးမယ်ပေါ့နော်ဆိုတော့ reuse content ဆိုတာပါလဲ reuse content ဆိုတာကကျွန်တော်တို့ copyright မဟုတ်ပါဘူး copyright ဆိုတာကကျွန်တော်တို့သူများ copyright center မှာတွားပြီးတော့တရားဝင်မှုပိုင်းခွင့်တင်ထားတဲ့ video တွေဒါမှမဟုတ်ရင်တခြင်းတွေဒါမှမဟုတ်ရင်ဓာတ်ပုံတွေပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့ကပြန်ပြီးယူသုံးမိလို့ရှိရင်ညှိတဲ့အရာပါသူ့မှာကကြတော့ဒါ copyright မှာကြတော့ဘယ်လိုမျိုးရှိလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဟာကိုယူသုံးလို့ရှိရင်အဲ့ copyright owner ကိုကျွန်တော်တို့ monetize အောင်နာတဲ့ပတ်စံတွေကကျွန်တော်တို့က copyright owner ရှိကိုကျွန်တော်တို့ဝင်အဲ့ဒီ video ကရသမျှပတ်စံတွေအဲ့ဒီ copyright owner ရှိကိုရောက်သွားတာမျိုးတွေလည်းရှိသလိုပြီးတော့အဲ့ video နဲ့ monetize ရှောက်လို့မရတာမျိုးတွေလည်းရှိတယ်ပြီးတော့ monetize မပေးတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေနဲ့ဒါ copyright ဆိုတာကအဲ့သဘော reuse ကကြတော့အဲ့သဘောမဟုတ်ဘူး reuse ကကြတော့သူများ video တွေသူများကိုယ်ပိုင် creation လုပ်ထားတယ် copyright တော့မရှိဘူးဒါပေမဲ့ကိုယ်ပိုင် creation လုပ်ထားတဲ့ video တွေကိုကျွန်တော်တို့ကပြန်ယူသုံးတယ်ဆိုလို့ရှိရင်လုံးဝကြီးတစ်ပုတ်လုံးနှီးပါ 100% ပေါ့နော်တော့ပြန်ယူသုံးတယ်ဆိုလိုတာကအဓိကကြီးreuse ညှိတာကသူတို့ platform ပေါ်မှာပဲပေါ့နော်ကျွန်တော် YouTube ပေါ်မှာပဲကျွန်တော်လုပ်ထားတဲ့ video တစ်ပုတ်ကိုကျွန်တော်ကိုယ်တိုင်ရိုက်ထားတဲ့အခုလို video ပေါ့နော်ကျွန်တော်ကိုယ်တိုင်ရိုက်ထားတဲ့ video ကိုတခြား channel တစ်ခုကပြန်ပြီးတော့ 100% copy ကိုပြီးတော့ဒီတိုင်းပြန် down တင်နေဆိုဒါတေချာပေါက် reuse ပဲပေါ့နော်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကYouTube ကဘယ်လောက်ထိလက်ခံလဲဆိုတော့17 second အထိလက်ခံတယ်17 second ရဲ့အောက်ဆိုလို့ရှိရင်ကျွန်တော်ယူသုံးလို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီဟာမျိုး17 second အောင်17 second အောင်ဖြတ်ပြီးထည့်သွားမယ်ဆိုလို့ရှိရင်လေဒါreuse လွတ်လာလို့မေးကောင်းမေးနိုင်တယ်ပေါ့နော်ဒါပေမဲ့မလွတ်နိုင်ပါဘူးအဲ့ဟာမျိုးဆိုလို့ရှိရင်လေကြားနိုင်တယ်ပေါ့နော်အဲ့ဒီဟာမျိုးမှာရောကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတော့ editing scale ကတည်တတ်နေဖို့လိုတယ်နောက်တစ်ခုက reuse ရဲ့အဓိပ္ပာယ်ပေါ့နော် reuse ရဲ့အဓိပ္ပာယ်ကကြတော့ကျွန်တော်တို့ကပြန်သုံးတယ်ဆိုတဲ့ဆိုလိုရင်းကိုပြောချင်တာဆိုတော့ကျွန်တော်ပြောလိုက်တဲ့ video ရဲ့ရည်ရွယ်ချက်နဲ့ကျွန်တော် video ကိုပြန်ယူသုံးနေတယ်ဆိုရင်တော့ကျွန်တော်ပြောချင်တယ်ကျွန်တော် video ထဲမှာပေးတဲ့ message နဲ့ပြန်ယူသုံးတဲ့သူတယောက်ကနေပြီးတော့အဲ့ဒီ video ကိုပြန်ယူသုံးတဲ့အချိန်မှာသူ့ဘက်ကပြန်ပြီးတော့ပေးတဲ့ message နဲ့ကကွဲထွက်နေတယ်ဆိုလို့ရှိရင်အဲ့ဒီလို video မျိုးက reuse မဟုတ်ဘူးကျွန်တော်ရဲ့ video 100% ယူသုံးထားအောင်တောင်ဒါဟာ reuse မဟုတ်ဘူးလို့သတ်မှတ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ပေးချင်တဲ့ message နဲ့သူပေးချင်တဲ့ message နဲ့ကမတူတော့ဘူးကွဲထွက်သွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်နေအောင်ကျွန်တော်တို့က edit လုပ်ကြမယ်ပြီးတော့ content ကိုတိစောက်ကြမှာပေါ့နော်အဲ့ဒါမှကျွန်တော်တို့က reuse လုပ်မှာတခုဒီ YouTube ရဲ့ AI ကသတ်မှတ်ထားတယ်ပေါ့နော်အခုလက်ရှိ YouTube မှာဖြစ်နေကြတဲ့ပြဿနာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့narration နဲ့သွားတဲ့ channel တော်တော်များများမှာဆိုလို့ရှိရင်တန်းအောင်မအောင်လို့ရှိရင် reuse content ညှိကြတယ်ပေါ့နော်ညှိပြီးတော့ appeal ပြန်တင်ရတာမျိုးတွေရှိတယ်ပေါ့နော်15ရက်အတွင်းဆိုလို့ရှိရင်ကျွန်တော်တို့ appeal ပြန်တင်လို့ရတယ်တစ်လကြာလို့ရှိရင် re-apply ပြန်လုပ်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့က appeal ပြန်တင်ဖို့ဆိုလို့ရှိရင်လည်း appeal ကိုဘယ်လိုလုပ်ရမလဲပေါ့နော်အဲ့ဒီဟာမျိုးလေးတွေရှိတယ်ဆိုတော့ appeal တင်တဲ့နေရာမှာ သူ do don't ဆိုပြီးနှစ်မျိုးပြထားတယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာကျွန်တော်တို့က appeal တင်လို့ရှိရင်လောက်ကမဲ့စီမင်းစီကန်းလေးတွေဗီဒီယိုကိုဘယ်လိုရိုက်တဲ့နဲ့ဘယ်အချက်တွေပါရမယ်ဘာလေးတွေတော့ပါရမယ်ဆိုတာမျိုးလေးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးတွေကို service လိုချင်တယ်သိချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ messenger ကိုလာခဲ့ပါကျွန်တော်ရဲ့ Facebook account messenger ကနေပြီးတော့ပေါ့နော်အဲ့ဒီ service ကိုကျွန်တော်တေချာလေးဘယ်လိုလုပ်ကြမယ်တော့ကျွန်တော်လုပ်ပေးလို့ရပါတယ်ဒါပေမဲ့ channel တိုင်း YouTube channel တိုင်းပေါ့နော် reuse ထိနေတဲ့ channel တိုင်းအောင်တော့ကျွန်တော်လုပ်ပေးလို့မရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့ဒီဟာကကျွန်တော်တို့ narration နဲ့သွားထားတဲ့ဟာဆိုရင်ရတယ်တခြားသူဟာတွေကိုယူသုံးထားပြီးကိုယ့်ရဲ့အတန်လဲလုံးဝမပါထားဘူးပြီးတော့ကိုယ့်အတန်လုံးဝမပါထားဘူးဆိုလို့ရှိရင်လုံးဝအဆင်ပြေမနေဘူးပေါ့နော်သူများဟာတွေကိုကြီးပဲသူများရိုက်ထားတဲ့ထားပါတော့ကျွန်တော်တို့ TikTok က video တွေကိုကြီးပဲကျွန်တော်တို့ကပြန်ယူသုံးထားတယ်ယူသုံးပြီးတင်ထားတယ်လူတွေကတော့လုံးဝအရန်ကြိုက်ကြလို့ဝင်ကြည့်သွားပြီး view တွေအောင်တယ်ဒါမှအဲ့မှာ monetize ရှောက်လိုက်တဲ့အချိန်မှာ reuse ထိသွားရဆိုလို့ရှိရင်တော့ဒါမျိုးကကျွန်တော်တို့ reuse ထိသွားတဲ့ဟာကို appeal ပြန်တင်ဖို့ဆိုလို့ရှိရင်အဆင်မပြေနိုင်ဘူးပေါ့နော်ကျွန်တော်ဘယ်လို့မပြန်မအောင်နိုင်ဘူးဆိုတော့ကျွန်တော်တို့ကိုယ်တိုင်အတန်နဲ့ reaction လောက်ထားတာမျိုးပဲဖြစ်ဖြစ် narration နဲ့သွားထားတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်တော့အဲ့ဒီ reuse မအောင်ဘူးဆိုရင်တော့ကျွန်တော်ရှိလာခဲ့ပါအဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်လုပ်ပေးလို့ရတယ်ပေါ့နော်တခုရှိတာကနောက်ထပ်အဲ့ထက် complex ပို့ဖြစ်တာက
ဘာလဲဆိုတော့ narrator 3-4ယောက်4-5ယောက်နဲ့ပေါ့နော်သူ channel ထဲမှာ channel တစ်ခုလုံးက narrator တစ်ယောက်တည်းမဟုတ်ဘဲနဲ့ narrator 3-4-5ယောက်ဒီဖြစ်နေတာမျိုးတွေဆိုလို့ရှိရင်လည်း reviews တင်ရတာခက်ပါတယ်ဒါပေမဲ့မရဘူးလားဆိုတော့ရနိုင်တယ်ကြာနိုင်တယ်ကိုဗီဒီယိုပြန်ရိုက်ကတာကြာတာပေါ့နော်ဗီဒီယိုပြန်ရိုက်ပြီးတော့သူ့ကို appeal တင်ဖို့ဗီဒီယိုပြန်ရိုက်ကတာကြာမယ်တစုတစည်းတည်းတေချာလုပ်ပေးရတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒီအတွက်ကိုလည်းကျွန်တော်တေချာလေးဘလို့ရိုက်ကမယ်ဘလို့ပုံစံလုပ်ကမယ်ဆိုတာလေးကိုကျွန်တော်တေချာလေးပြောပြပေးလို့ရပါတယ်အဲ့ဒီအတွက်ကျွန်တော်မှာဒီ reuse content အတွက်ကိုဖြည့်ရှင်းပေးတဲ့ဒါ consultation လေးတော့ရှိတယ်ပေါ့နော် consultation service လေးရှိတယ်အဲ့ဒီကိုတကယ်လို့အဲ့လိုပြဿနာတက်နေတဲ့သူတွေရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ channel ကိုကျွန်တော်ရဲ့ channel ရဲ့ about section မှာကျွန်တော်ရဲ့account မောင်Facebook account ကိုကျွန်တော်ပေးထားတယ်ပေါ့နော်အဲ့ဒီထဲကနေဝင်ပြီးတော့ကျွန်တော်ကို message ကနေလာရောက်ဆက်သွယ်နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်